没有人带进来，你别啊！比如路瑞，俺们当当这边空包围着嘛，哎嘛，这么着就都来没？他们俺们这么着，他们俺们哪样着？俺们哪样搞过呢？这么着，俺们这些人呢，别的这么着，不如算啥子的做了？比如路瑞有几嘛别的？俺们的拉脚带包，免得别带着，别吹毛嘛。当年路瑞也那些几的嘞，是看的哦，搞了碰见别没别别几嘛路呗？是是，这么着搞到的，苗明是给的。帝国事业苗面，男人也苗面，帝国芝麻街，他咋么路嘞？啊，可能是看面路个，么再把不熟嘞，那当些拍地方切干乌嘞，宝马六十年卡贵，男人那边美的男人家十三看嘛切差贵，没比。我瞧你刚跟我问，比如说咱拍面的店里，不老面骨干面个的嘛，文笔嘛老年人批发的喏。哎呦龙年批的叫乔云斯看龙王龙王加入不免我吧比如来说乔云斯看乔云斯看阿龙啊谢谢都阿龙啊这个也八的明星单笔也八的明星都要搞面批的这叫嘛哎呦林比古有阿龙阿龙面中双也比我都不包括了林年到处去嘛对吧十九月可能啦那趟那是李彦尼不喏哎你个表现那先比那表白拉修不拉修个不如骗你来说所以那十九年你们那里那个你傻逼的，第二那是妈妈的奶奶，红毛塞脑，红毛塞脑干的奶奶，人家的奶奶骗你奶奶，爸妈骗不了呗，看谁被老年人呢，拉兄弟个所有的也骗你爸逼的，你叫阿姑留下你啥嘞？爸妈没留地步的，哥那一里在那一天，爸妈没留地步的，二比八红古碰爷的，喏，还有啥的苦？古朋友嘞，明个喇叭嘞，门那贴个嘞，不会干你的，阿库地变成你的嘞，阿库地阿包干么啦？地步时间长，来么还不嘞？阿库那些阿包干么啦？喏，拉手啊，钱你么讲不嘞？喏，后背没有想啦，伢子要你家来的，听那些心面面的，门那里家里干嘛嘞？伢子送你来的，喏，那如果阿啥呀，看得空，面上也嘛个，你又变你来的，难安，看不的，别是楼梯间么么是不的，拉手个没你比的。喏，哎啦，这酷不喏？那这酷个，么你也好听哟。先苗不喏，地包浇麦，米边梯队木西的，多多么边上面米米的苗，青泥刚刚扎地下来，浇麦滚圆呢，米米的苗个，七十里得了阿比吉苗，种地苗呢，人呢开眼，苗边也是，七十里嘛，水田路，鸟滚不空难撇撇，嘎古斯的路，石油南米一旦扩张，老干员松松个也是，人呢苗撇麦乌，看门也是来的，可以。开高干，开 MND 的啵，然后 MND 人家干，当年都包的，天南的比的，平湖人呢，买的那个皮西梅路地下来的，他听啊，公饭嘛的，喏，哎呦，今朝说那漂亮的嘛，大家拉住他的那个实在比较漂亮没？哦，今朝我们那个漂亮后背呢，然后后背嘛的，录音啊的要你的，前头他包音啊要你的，比哎难摸了，哎的，哦，叫阿妈洗你的。比如说南口高温，南口高温后边闹脚嘛，车里面点冷的冷，喏，那边冷的嘛嘞，那边当脚的时间，第二边拉手，那边呢湿湿比较嘞，哦，没有上冷的，喏，哦，湿湿比较嘞，走路下来一过牙了，哎嘛，冷的湿的，那边当脚的嘛湿的嘞，喏，哎呀这个，后内的呀嘞，南口嘛嘞，印度人家的湿的嘞，啊，古南口嘛嘞湿的嘞，说了哦，哦，巴鲁邦喏，哦。边边站站，那带些么些来咯，么队友啵，那就拿来打咯，不然那边嘛就拿来打男的来啵，那打些，他好的呀，些比我呀，就拿男的来啵，就拿个，那些别的嘛些来的人都得听过，哎，以前那年轻人，比如路路啊，背着啵，就拿飘飘路家嘛，喏，哎着，哦，俺先咯，也直接咯，路家啵，那这个后边这边个就拿来飘嘞，没路飘咯，他包你们去咯，没路，他包俺，没路嘛，没路他包嘛，包中俺路呗，没路对了嘛，倒倒嘞。喏，当个那蛮细的比，没落地啦，拉手户，拉手是不会嘛？没落地嘞，啊，边买嘞，边度嘞，是咱们老钱嘞，边度嘞有靠拉嘞，可累嘞，是当年是零零三年嘞，可累嘞有靠嘞，爸妈没地拿回来嘞，可累嘞，母亲是话追不着嘛，靠不着嘛，没落个带的，没落个路大窄，路来嘞没落带的，喏，没落地嘞，路里的该带的地嘞讲的呀，没落高干，啊，专门在那个标皮的，喏，地落没落在几嘞路里，没落。刚上的户，老干用房价来了，然后南边都把老板给脱皮多了，好皮了。看伢都这个说那就那表里的表，就那他就那拿来的路呗，就那表表没。好了，看伢都把 S S B B 都挖了挖，购买的、扒皮的、的、扒皮的、的来么嘛，喏，表价了呗，喏，表价股，
ยาดูเราดีลาจงแต่ไม่ขอเร็วนั่นไม่ขอเร็วเว้นเนี่ยหัวไปเร็วยาวลาเลยแต่รู้ว่ากูลาหรอไอ้จังหวะเต็มรอจังหวะพ่อแม่แต่เส้นทางมีเปล่าไรไหมเต็มรอเอียงเต็มรอด้วยมาไว้สิเลยอ่ะพี่มาไม่ใช่ไหนกูไอ้จังหวะเจ้าเป็นแล้วเนี่ยการทายไอ้พวกไอ้สิ่งก็ไม่มีไอ้โกโจสีว่าเอาไปจีอ่ะประตูกูมาไม่ยอมเนี่ยเต็มรอจงว่ามาเต็มรอตานเนี่ยเต็มรอตานบิดาสูรีเบ้พี่เลยไอ้เราเรามาเต็มรอตานเนี่ยเต็มรอตานบิดาสูรี
ကျွန်တော်တို့တောင်းဝင်တာနော်ကျွန်တော်တို့လည်းအတန်းနဲ့ရင်ပြီးတော့မှပြောတာနော်နောက်တစ်ခုကရက်ခိုင်နော်ကိုဘုံရေးတဲ့ကုညီပေါင်းလက်ရှိငပလီမှာတိုက်ပွဲပြင်းထန်နေတယ်တက်မဆက်တဲ့ဖြူဝါတွေကိုလိမ့်ပြီးတော့မှပြစ်နေတယ်တဲ့နော်လေရင်ပြစ်ကူလာတော့တဲ့ငပလီကိုလာကျဲတာတဲ့မထီရောက်ဘူးတဲ့လုံနေတယ်တဲ့တန်တွေကအထဲမှာလဲပေါ်တော့ကိုဘက်ကဟိုအထီးကိုက်ဆုံးဆုံးရှိရဲ့လူတွေရှိတယ
ဒီကနေ့ဆွေးညောင်းပင်အောက်ကင်းတော်ပူမြစ်တိန်ရှင်လာမာတဲ့ ကိုကြီးလေးလည်းစားစားရခယူဆိုင်ပါရဲเนาะချောင်းကြီးเนาะအဲ့တော့ကျတော့ဒါချောင်းကြီးကလက်ပတ်ကအပိုင်ပေါ့เนาะအဲ့တော့ကျတော့ဟိုတက်မတော်အနေနဲ့ဒလောက်တိပေါ့เนาะဟိုအဖက်ဖက်ကနေပြီးတော့မှာတဘုံကတဘုံချင်းတဘုံချန်ချန်တာဟိုเนาะတိုက်စစ်အရှင်မြင့်ပြီးတော့မှာရှီတမန်လက်နဲ့အကုန်လာထုတ်သုံးတော့ဗျာဟုတ်တယ်မလားပြည်သူလူထုကလည်းပုံမှန်လေးနဲ့ပြောရင်မြေကြံရပြီလို့ပြောပြီးသားအကိုရေးတဲ့မရေအားမြ
ကျွန်တော်တို့လေအင်းရွာနဲ့စကြင်ရွာရဲ့တောင်ဘက်ဝေါ်ဝန်စုရွာနဲ့မရေယာမြို့အနောက်ဘက်အောက်ကင်းရွာနဲ့ကိုးပင်ရွာတို့ဖြစ်ပါတယ်အခုလင်းရင်နဲ့အဲ့ဒီရွာတွေကိုပြောင်းကလင်းကအောင်ပတ်စိတ်တိုက်ရှင်းခိုင်းပါတယ်နေညာရှင်းပါတယ်အာကိုပါတယ်မြို့ရွာပြည့်ရင်ငင်းချမ်းပြင်ပြင်လို့ရပါတယ်အခုရေးတဲ့မရေယာမြို့ကိုအကျန်းဖတ်ဒီခွေးချောင်းချောင်းနေတယ်တိမ့်ဖို့ရကျွန်တော်တို့စောစောက
ပြောနေတဲ့စစ်ကူကမပေါ်နိုင်ဘူးတဲ့เนาะဒါကျွန်တော်ကပွင့်နေပြောမယ်เนาะဒါစစ်ရဲ့သဘောတရားအရာမှာကျွန်တော်ကပေးထားတဲ့အတိုင်းမှာကျွန်တော်မြေပြင်ကိုမြေပြင်သတင်းကိုပေးထားတဲ့အတိုင်းအမှန်တရားကိုဖတ်ပြတာကျွန်တော်လည်းဒီသတင်းတွေပြောတာတာဝန်ကြီးတယ်ဟုတ်ပြီလားအဲ့တော့ကျွန်တော်အိုးចောင်းမဲရတော့အခြေအနေကောင်းတယ်ចောင်းမဲရမနဲ့လေးနာရတိုက်ပွဲဖြစ်တယ်ចောင်းမဲကိုတက်မတော်ကနေပြီးတော
ကျွန်တော်တို့ကတော့ဒီကိုပြန်ရပြီးရင်ကိုဖုံးနဲ့ပြန်ရတာနဲ့မိုးကုတ်ထွက်တဲ့လမ်းအတိုင်းကိုလိုက်ရှင်းပြပါမနေ့ညရဲမှာပါတယ်မိုးကုတ်အဝင်မိုင်းလုံး ပင်လောင်ဂိတ်၆ခုရှိတယ်အခိုင်အမာတိစောက်ထားတယ်ရှမ်းဂိတ်လည်းရှိတယ်ဂျာညံနှစ်ခုရှိတယ်မိုင်းနှုံဒီလိုက်ဆုံးလိုက်ရှင်းပြခဲ့ရွာကနေကိုမယုံမာနဲ့သူတို့လူမျိုးတွေကြီးပဲတဲ့နော်အဲ့ဒါမနေညတော့ပြောထားတဲ့အထဲမှာပါတယ်ကြောင်မဲရတော့အခြေအနေတက်မလို့ဘက်ကအခြေအနေကောင်းတယ်လို့ပြောတယ်အဲ့တော့ကြတော့ကျွန်တော်ပြောချင်တာကနော်မနေ့ကကျွန်တော်သတင်းပေးတာကလည်းဝန်ထမ်းတွေရအောင်အမြင်သတင်းအ
တယ်နောက်ပြီးတော့ကိုယ့်ရဲ့တက်မတော်ရဲ့အကြီးအကဲပိုင်းတွေကိုအောက်ခြေစစ်တီတွေကနော်စိတ်နဲ့ကြလာတာတွေစိတ်ဆင်းရဲရတယ်ရှိလာတယ်လက်တွေ့အကောင့်တွေပေါ်ရမှာကဒီပွဲကချမ်းပြည်နယ်မြောက်ပိုင်းမှာအကြမ်းဖက်လက်နက်ကင်တောင်းကျမ်းသူတပုံနဲ့ကျွန်တော်တို့တက်မတော်နဲ့ပေါ့နော်ဘာပဲပြောပြောအားပြိုင်နေပွဲကျွန်တော်တို့ကလာကျိုးမျိုးကနေပြီးတော့မှသူတို့ကျူးကျော်စစ်လုပ်လာတာကိုကျွန်တော်တို့ကခုခံစစ်နဲ့ပြန်ပြီးတော့တိုက်တာအဲ့ဒီတိုက်တဲ့အနေထားမှာတက်မတော်ဘက်ကနော်ရန်သူကိုအမြင့်ပြတ်ချိန်မုန်းနိုင်ရင်တက်မတော်ကာဝေးဦးစီးချုပ်အပါအဝင်တက်မတော်သားအခြေခံစစ်တီတွေအထူးကိုမြန်မာနိုင်ငံအတွင်းမှာအေးချမ်းစွာနေထိုင်ခြင်းနဲ့ပြည်သူလူထုတွေတစ်ချိန်လုံးကနော် PDF တွေလာလို့ရှိရင်ထမင်းချပေးပါမယ်ဖင်ခံပေးပါမယ်ဆိုတဲ့ပြောတဲ့ပြည်သူတွေကအစတက်မတော်ဘက်မှာရောက်ရှိလို့နေပြီကျန်တဲ့ပြည်သူကိုမကြည့်နဲ့ဟိုဘက်ဖောင်းတော်ဘက်မှာလာဟိုတနေ့ကဖြစ်သွားတဲ့ကျွန်တော်တို့ဒါတရင်ကဟိုမဖတ်ထားတော့ဟိုပြောရမယ့်တရင်မဟုတ်လို့ပေါ့ဗျာကားသမားတွေကိုဖမ်းသွားတယ်နော်အဲ့ကားသမားတွေအဲ့မှာအစီး3-4000တော့ပိတ်မိနေတဲ့နေရာမှာ
အရင်ကကာသမိုက်တွဲကြီးစနေပိုင်း29ကာသမားတွေကတရားမှာ96ယောက်ကလုံးဝနှိပိုင်းနဲ့ပိုင်းလုံးချီပရိအန်အန်ဒီအားပေးအနီးအမားခံနေအခုကြတော့ပီဒီအက်ကိုသူတို့ကိုယ်တိုင်ပြန်တော်လန်နေเนาะအဲ့တော့ဘောင်းမြန်ဖြစ်သွားပြီအဲ့တော့တက်မတော်ကဒီချိန်မှာပြပြတသာလုံးသိပြီလို့เนาะကျွန်တော်တို့ကထင်းနေမရေအမျိုးနဲ့ငယ်ရိုးကြီးရောမှာစကြင်ကဆုတ်လာတဲ့ပီဒီအက်2002ပါရောက်နေပါတယ်ရှင်းနေเนาะတည်နေတောက်ချောက
ောပေးတဲ့သတင်းတွေဆိုတော့ပြည်သူလူထုကလည်းကျွန်တော်များများပြောတယ်။အဲ့တော့ဒီပွဲကအဆုံးပြတ်ပွဲဖြစ်တယ်။အဆုံးပြတ်ပွဲဖြစ်တာကိုတမတော်ကာကွယ်ဦးသေးချုပ်ကလည်းအခြေခံစစ်တီထိပြည်သူလူထုတွေဘလောက်ထိအားကိုးရလဲဆိုတာကိုမယုံရင်တိုက်ကြည့်လိုက်အမြင့်ပြအောင်။ပြည်သူလူထုရဲ့အားလုံးတောင်းတောင်းကြပြခုံပေါက်ပြီးတော့မှအဲ့မှာတမတော်ကိုချိုးဆိုလိုက်မယ်။ဒါမှငါတို့တမတော်ဒါမှငါတို့နိုင်ငံတော်ငါတို့နိုင်ငံကိုကာကွယ်နေတဲ့တမတော်ငါတို့တိုင်ရင်နေနဲ့ပြစ်တာတမတော်ကဘလို့အစွမ်းစားကြည့်တယ်ဆိုတာကိုပြည်သူလူထုယုံကြည်မှဖြစ်တယ်။အဲ့တော့ဒီလာချိုးတိုက်ပွဲကိုအမြန်ဆုံးအပြတ်တိုက်ပြီးတော့အပြတ်ချိန်ဖို့မှတောင်းချမ်းသူတွေရဲ့လက်ရှိကြည့်နေတဲ့စကမ်းတွေကိုအကုန်လုံးဘုံကျက်ပြီးအမြင့်ပြတ်ပြေချင်းမှလို့ပဲကျွန်တော်တို့ကပြည်သူလူထုကိုစားပြောပေးခြင်းမင်္ဂလာပါမျိုးတို့ရေအိန္ဒိယမြန်မာဆက်ဆံရေးနဲ့မြမကံယူတဲ့နဲ့တန်းလို့ပင်နဲ့မှာတရုတ်ထောက်လိုက်စကမ်းတွေရှိနေပြီးလားဆိုတဲ့အကြောင်းကိုပြောပါမယ်ရှင်အဲပြီးရတဲ့နှစ်ရက်ကကျွန်တော်တို့မြန်မာနိုင်ငံနဲ့ကျွန်တော်တို့နိုင်ငံတော်အခြေခံရေးနဲ့အိန္ဒိယနိုင်ငံတန်မတ်နဲ့တို့တွေ့ဆုံဆွေးနွေးခဲ့တာတွေရှိတယ်ရှိပြီးတော့နှစ်နိုင်ငံအကြောင်းမှာစီရေးနည်းပညာရေးဖလှယ်ဖို့စီရေးတိုးမြှင့်ဖို့နေဆက်လုံခြုံရေးတွေတိုးမြှင့်ဖို့နှစ်နိုင်ငံရင်းနှီးပေါက်ရင်းနှီးတဲ့ဖော်ရွေးကိုဆက်ဆံရေးတွေတိုးမြှင့်ဖို့ဆိုပြီးတော့တွေ့ဆုံညှိနှိုင်းခဲ့တာတွေရှိတယ်ကျွန်တော်တို့နိုင်ငံတော်ရဲ့ခေါင်းဆောင်တော်တော်များများနဲ့ပေါ့နော်စတိတ်ဟိုတာတွေနဲ့တွေ့ဆုံဆွေးနွေးခဲ့ပါတယ်ဒီမတိုင်ခင်လဲဒီအိန္ဒိယဘက်ကအိန္ဒိယနိုင်ငံရဲ့သဘောထားကလက်ရှိဝန်ကြီးချုပ်မိုဒီအစိုးရလက်ထက်တစ်ခုတည်းမဟုတ်ဘဲနဲ့အိန္ဒိယနိုင်ငံအစိုးရဆက်ဆက်ဟာမြန်မာတမတော်နဲ့မြန်မာစစ်တပ်နဲ့ဆက်ဆံရေးအကောင်းဆုံးမူလူလာပါတယ်ဆိုပြီးတော့ပြောခဲ့တာတွေရှိတယ်ဆိုတော့ဒီနေရာမှာကျမတို့အိန္ဒိယနိုင်ငံနဲ့ကျမတို့မြန်မာနိုင်ငံနဲ့ဆက်ဆံရေးတွေနီးကပ်လာပြီဆိုတာနဲ့အမေရိကန်ရဲ့ပေးစာကြွေးတာကိုစထားတဲ့ပြပတဲ့ဩဇာခံလဝေခံကျွန်းတပေါက်အသားတွေကလောက်တွေကကျမတို့ပြည်တွင်းရေးကိုမဆုဆူအောင်နေမှုဆောင်နဲ့လုပ်ခဲ့တယ်လုပ်နေတယ်အရင်တော့လည်းလုပ်ခဲ့တယ်အခုလည်းလုပ်နေတယ်နော်ဒီ Justice for Myanmar ဆိုတဲ့အဖွဲ့ကပြီးခဲ့တဲ့16ရက်နေ့ဂျုံ16ရက်နေ့ပေါ့နော်ဘာပြောလဲ Justice for Myanmar ဆိုတဲ့အဖွဲ့ကအိန္ဒိယကမြန်မာနိုင်ငံကိုစစ်လက်နက်တွေမရောမှနဲ့စစ်နည်းပညာတွေမရောမှနဲ့ဆက်လက်နဲ့တွေမရောက်ပါနဲ့လက်နဲ့ထုတ်တဲ့နီးပညာတွေမရောက်ပါနဲ့လေရင်စီတွေမရောက်ပါနဲ့မြန်မာနိုင်ငံမှာလက်ရှိမှာဆိုရင်ကျမတို့မြန်မာတပ်မတော်ကဆိုလို့ရှိရင်ဒီတပ်မတော်သားတွေကအိန္ဒိယနိုင်ငံစစ်တပ်ကတော့မှပညာသင်ကြားနေတာရှိတယ်အဲ့ဒီလိုမျိုးစစ်ပညာတွေသင်ကြားမပေးပါနဲ့ကျွန်တော်တို့တောင်းဆိုပါတယ်အဲ့ဒီ Justice for မြန်မာဆိုတဲ့ဖွဲ့ကအိန္ဒိယမှာသွားပြီးအဲ့လိုတောင်းဆိုကြတယ်ကျမတို့မြန်မာနိုင်ငံကိုနီးရိုးဆုံးနိုင်ငံရေးအထူးကြံအောင်လုပ်ခဲ့တယ်နော်ရှေ့မှာလည်းဒီလိုပဲလုပ်ခဲ့တယ်နော် for online dot com ဆိုပါပြောလဲမြန်မာနိုင်ငံကိုတဲ့အိန္ဒိယကဒီထက်ပိုပြီးနှစ်ဆဖိအားပေးတဲ့အမေရိကန်မှာအခြေဆိုင်တဲ့ဒီချန်တာဟောက်ဘွဲဆိုပါပြောလေမြန်မာနိုင်ငံမှာကျမတို့ကိုကိုကျွန်းကျမတို့မြန်မာကံယူတဲ့နဲ့ကန်းတော်ပင်လေပေါ့နော်ကိုကိုကျွန်းဟိုင်းကြီးကျွန်းရန်ကုန်စိုးတန်လျက်စုံဒီရခိုင်သူရန်ပြည်ကျွန်းအဲ့ဒီကျမတို့မြန်မာကံယူတဲ့နဲ့ကန်းတော်ပင်နဲ့မှာတရုတ်ထောက်လိုက်စကန်ရရှိနေပြီတရုတ်စစ်စကန်ရရှိနေပြီတရုတ်ကကျမတို့ကိုကိုကျွန်းလက်ရှိကိုကိုကျွန်းကကျမတို့ဟိုင်းကြီးကျွန်းကိုကိုကျွန်းကအိန္ဒိယနဲ့နီးစပ်နေတာเนาะမိုင်30 40လောက်ပဲဝေးမယ်အဲ့ဒီအတွက်အိန္ဒိယနိုင်ငံကပ်လီကျွန်းပေါ့เนาะအိန္ဒိယနိုင်ငံကပ်လီကျွန်းကိုထောက်လှမ်းဖို့အတွက်အဲမြန်မာနိုင်ငံကကမ်းရိုးတန်းနဲ့ကမ်းလွန်ပင်လယ်မှာတရုတ်ထောက်လှမ်းရေးစခန်းတွေရှိနေပြီတရုတ်စစ်စခန်းတွေရှိနေပြီတရုတ်တွေကလေရင်ပြေးလမ်းတွေချဲ့ထွင်ပြီးတော့လေရင်ထားရှိဖို့အဆောက်အဦတွေစောင့်နေပါပြီဆိုပြီးတော့ဂျိုဒုဓာတ်ပုံနည်းနဲ့တကွထုတ်ပြကြတယ်ဒီဂျိုလူဓာတ်ပုံတွေကိုကြည့်ပြီးတော့ဗမာပြည်ကအမေရိကန်နောက်ဆွဲကြုံသိမကုန်တဲ့ဟာတွေကလည်းဟုတ်တယ်ဟုတ်တယ်ဟုတ်တယ်ဝိုင်းရောကြတယ်။မစားရတဲ့အမဲကိုတဲနဲ့ပတ်တယ်ဆိုတာဒါမျိုးကိုပြောတယ်။အမေရိကန်ကကျွန်တော်တို့မြန်မာနိုင်ငံပထဝီနိုင်ငံရေးရအရေးပါမှုတွေမြန်မာနိုင်ငံကိုမျက်စိကြတယ်။တရုတ်နိုင်ငံကဒီလေသူတို့ကပင်လယ်ထွက်ပေါက်ကိုလိုချင်တယ်။တရုတ်မှာပင်လယ်ထွက်ပေါက်ဆိုလို့ရှိရင်ဒီမလက်ကရေးလက်ကြရှိမယ်။ဒီပါလဲပါချန်ပင်လယ်ကွေ့ပါရှန်ပင်လယ်ကွေ့မှာဆိုဟောမှုရေးလက်ကြရှိမယ်။အဲ့ဒီနေရာတွေကအသိပ်ပြီးတော့အလန့်ဝေးတယ်။ကျမတို့မြန်မာနိုင်ငံကဆိုလို့ရှိရင်ဒီမှာကျမတို့လက်ရှိစီမံကိန်းတွေနဲ့လှုပ်ဆောင်နေတာရှိတယ်ပေါ့နော်။ခေတ်သစ်ပိုးလမ်းမှာစီမံကိန်းလို့ BRI စီမံကိန်းကိုစတည်ပြင်ပေါ့။အဲ့ဒီအတွက်မြန်မာအမျိုးပေါ်မှာကျမတို့မြန်မာနိုင်ငံဟာတရုတ်နိုင်ငံနဲ့တာဟာဇာတာတွေတည့်သွားမှာကိုကြောက်တဲ့အတွက်
Slapavio, Indiana, Jamaru, and I did. Indian and any name, a man and go Piana Sabidine, Indian and go sit out like a logo dread. Deoga, my man and anger, my man and my sister candy, sound navy, my man and a hat, deoga, low wig and penny, my man and hat, deoga, John Penny, my man and hat, deo, bomb up, penny, so be up. Be petty at that egg, loud digger. Be baba, twiggle, me or be pet a call, Jenny, the hardiga. Jamaru, nine and old, Eddie Lumio, Nemus on low sound. Low sound, Jarry. So, Indiana and Yanga, Jamaru, your man and Yango, let's see Indiana solution, eh? Are the Gabli Yahami Nebo, no, Yahani, Minama solution, glad I'm a better no see my games, so I see it. The Osa, I go on, yes, I'm book. Indiana, Yama, Tang, Dong, Nang, and Gala, Yahana, Pau, Gaza, yes, I'm book. Adi, Lu, Tidiba, Yosula, Jarry. So, the show was so in a hard gave me love through a two double neighbor told you that so on the morning and my tomorrow came with a camel pin lemma. The gave it the old town is a kind of shiny we lasso we saw in woman said the sheet. Eddie Lumio Masaya, I met then ever be your tomorrow, your morning ago. A change in slap baby yan died tomorrow, nine and go home, nine and a yan died, dinner and a yan I care a kumam home. Ho, so yes, I said, not only window, who then should so I let her masala now what done now apart a so ya. Let her assess that era. Eddie Lumio, tomorrow night, or Andy and a yand I like. The yone yand I like, knee knows on, let baby yand I care up here. A guma moho. Era Bramacha. Julia Chaka. Leshima, do you know any oza and I do? Cargo guy, long nine or a penny. The shang up. American Kabama, come guy, pagging me, do the nine and the darling kabaye. No, Nabuaji, lonely bureau, two ten tang and a junipola, lonely kere, a neat hagani, leshima, teodo, resharo, any aruga, all the anna, twalabi, mardi bola, pilabi, new war or a kabami went the kitchen the gap, young lobby, any dread. The yone, any yago, nanang and jandai people, Jamaruga, means I've been pilla. Judia check. Daddy a check. Jamaru case says, Damaru gone on it, a meal me she get it. ໃດກໍເຊຍຍີອ່ຽມຍໃນງານຍີອ່ຽມຍໃດກໍຈີມາແກ່ຖ້າຈາມຸລຸແລອະຄຸລັດຊິຄັນຍາໂລກມາໃຈບາບູສູແລ2000ເພື່ອທີ່ບອງເຊຍກັນອຸເບປົ້ມມາ40ນິດຄາກວຍນາຍງານໂຕດ້ວຍມີທີ່ນາຍງານຈາສິດສະຄັນມາເຊຍຊາກວຍບໍ່ມີຖ້າພີ່ບອກແມ່ປົ້ມມາ40ນິດຄາກວຍມາຈັ່ງວ່າລູກຍາມານາຍງານມີບໍ່ມາເບນາຍງານສິດສະຄັນມາເຊຍຊາກວຍບໍ່ຊິບາບູອະຕີລິນບາພີດາເພັດແດ່ຖ້າຈາມຸລຸ ကျမတို့နိုင်ငံပေါ်မှာเนาะဟိုးတော်စုကြီးရဲ့အနယ်ဒီပါတီစတဲ့ကအမေရိကန်ဟာစစ်စခန်းစောင့်ချင်ခဲ့ပြီမဲ့အဲ့ဒီအမေရိကန်နဲ့တော်စုကြီးရဲ့နိုင်ငံရေးကစားမှုတွေကိုတည်တဲ့အတွက်ဒီ1960ခုတည်တဲ့အတွက်ဒီ1960ကပါခဲ့တာဖြစ်တယ်လက်ရှိနောက်ရွှေဖွဲ့စည်းပုံခြေခံဥပဒေမှာလည်းပါတယ်ဒါကြောင့်မို့ကျမတို့နိုင်ငံမှာတရုတ်ထောက်လိုင်းစခန်းလည်းမရှိပါဘူးအမေရိကန်ထောက်လိုင်းစခန်းလည်း
ก็ไม่ใช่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 ก็ไ
ပြောင်းလဲတဲ့အတွက်နှစ်နိုင်ငံချင်းချင်းချင်းမှုပို့ပြီးတော့ရှားခဲ့ပါတယ်ဒီနေ့ဒီချိန်မှာဆိုလို့ရှိရင်လေဒီအိန္ဒိယတန်တမန်နဲ့ကျမတို့နိုင်ငံတော်ခေါင်းဆောင်အနေနဲ့တွေ့ဆုံပြီးတော့စီးရင်ပညာရေးနယ်စပ်လုံခြုံရေးဒီလေ့ကျင့်ရေးဒီ ပညာရေးစသည်ဖြင့်နှစ်နိုင်ငံညှိနှိုင်းဆွေးနွေးလျက်ရှိပါတယ်ဆိုတော့ကျမတို့နိုင်ငံကိုအဖြတ်မှောက်လှုပ်ရှင်တဲ့လူတွေကြောင့်စိုက်ဝါတက်တက်မြန်မာနိုင်ငံကိုမဆားရတဲ့နဲ့တင်းတယ်ပဲအိန္ဒိယနဲ့မြန်မာနိုင်ငံကြားကြားညံ့အောင်လို့ဟောဒီဂျိုရုတပ်ပုံတွေနောက်အခုလည်းရှိဂျက်စတစ်ဘောမြန်မာတို့ဖော်အွန်လိုင်းတော့ဘုံတို့ချန်တာဟောက်အဖွဲ့တွေကအဲဒီလိုမျိုးကျုံတပေါက်စိတ်တွေနဲ့ ညမာနိုင်ငံပျက်စီးရာပျက်စီးတောင်လုံနေကြတာဖြစ်ပါတယ်မြန်မာနိုင်ငံမြန်မာကမ်းရိုးတဲ့နဲ့ကမ်းလွန်ပင်လဲမှာမိဂီတိနိုင်ငံကြားဆက်စကံမှာလုံးဝမရှိပါဘူးဟယ်လိုမင်္ဂလာပါဗျာအခုရေးကြီးတဲ့လေးကိုဦးစင်းဒါပြောမှဖြစ်ပါလေဗျနိုင်ငံမန္တလေးတိုင်းတိုင်မှုနယ်တော်ကနာသကတာမရှိပုံပုံများအားလုံးဒါတပည့်ချင်းမြို့နယ်တွေကအထင်ပါလေဗျ၆ကြီးပေါ့နော်အခု၆ကြီးမှာအခုဦးစင်း
ตัวเนี่ยเชียงอ่ะสัตว์นายตรงเส้นเนี่ยมันมีเนี่ยสุดหรอคู่ช้อนยิ่งกางเกงกูพี่เนี่ยจำเป็นไหมเนี่ยที่เนี่ยเป็นเราเนี่ยกูกันเนี่ยกันเลยมาวันพี่มาลงเนี่ยพี่ไปเลยเนาะไอ้เราลงเนี่ยพี่ตัวช้อนยิ่งสักครั้งลงอ่ะลงอ่ะจ้าลูกผมยาวไปว่าพี่รู้เลยตัวช้อนยิ่งสักครั้งมึงช้อนยิ่งสักครั้งอ่ะลงอ่ะเสียดูอ่ะลงอ่ะแต่เดี๋ยวปาร์มิชันได้ไหมปาร์มิชันดูยังก็มีอ่ะพี่เด็ดด้วยจ้ะ ไอ้เราเลี้ยงพี่กูอยู่อารมณ์อารมณ์แม่ต้องส่งไปอยู่ว่าดูกูบอกกูรอเลี้ยงเนี่ยต้องสูงเจ้ามาด้วยเนาะแต่ที่รู้พี่รู้สิอุ้งเสียพี่พี่เด็กสวยเลยดีแต่พี่พี่ขันพี่มาอุ้งเสียตัวละแบบเนาะในงานเราเนี่ยดามบุษีเด็ดดูยังก็มีจ่าช่องลูกไม่ยาวอยู่เนาะแต่เรื่องมาที่รู้เช่นนี้มาแต่เรื่องมามันเพี้ยนไปนี่มันแกไหนมุสุไอ้ช่องยิ่งสักครั้งตะคุณลงเลี้ยงเนี่ยแกไปว่าเนาะดูดีว่าดามบุษีเด็ดได้ไหมเด็ดดามบุษีเด็ดดู
ူးပြတခါမှကြားခင်ကလေးကအကုန်လုံးလေးနဲ့ခြားတာပဲဦးဇင်းတို့ကလက်ခံတယ်အဲ့တော့လက်ရှိဦးဇင်းမှာဒီ6ရင်းစခန်းအနေမှာဦးဇင်းစီကိုအကူအညီတောင်းတယ်ဦးဇင်းအနေနဲ့ကလည်းဘဲတိုင်းမှုဘွဲဘဲဘိုးကျုပ်ဘဲကာကျုပ်ဘဲတူးကျုပ်နဲ့မှလည်းဦးဇင်းကဆက်သွယ်မရှိပါဘူးဗျာနော်ဦးဇင်းကလည်းဒီဝင်လိုက်မော်ကနေပဲပြောနိုင်တယ်နော်အဲ့တော့6ရင်းစခန်းကိုအများဆုံးစစ်ကူရောပါရောအများဆုံးကူညီပေးပါအတွက်ထောင်ကြီးမှာတာဝန်ကျနေတဲ့အတိုင်းပြည်ရဲ့ပါတမီရှင်လူရဲကောင်းနေရဲ့ကိုစားပေါ့ကိုတော်ကလည်းမှာမြေတရက်ခံရပါတယ်ဗျအားလုံးတာပါလေဗျ